208ဖွဲ့စည်းပုံချေခံဥရီပြင်ဆင်ချက်မူကြမ်းကိုပြည်ထောင်စုလွှတ်တော်မှဒီနေ့မဲခွဲဆုံးဖြတ်ရမှာအရေးကြီးတဲ့ပုံမှားတွေဖြစ်တဲ့ဖွဲ့စည်းပုံပြင်ဆင်ရေးပုံမှား၄3 6ကကြီနဲ့သမရအရေးချင်းသတ်မှတ်ချက်ပုံမှား59စားလုံးကိုလွှတ်တော်ကိုယ်စားလှယ်အများစုကအကန့်အွက်မဲပေးခဲ့ကြပါတယ်။ RF သတင်းတော်ကိုဝင်းကိုကိုလက်စုစည်းတင်ပြထားပါပါလိမ့်ရှင်။ဖွဲ့စည်းပုံပုံမှားပါတဲ့နိုင်ငံတော်သမရအရေးချင်းသတ်မှတ်ထားတဲ့ပုံမှား59စားလုံးကကြီဖွဲ့စည်းပုံကိုပြင်မဲ့ဆိုရင် ရကေနုတ်တမတ်ထားတဲ့ပုံမှ436ကကြီးတမရတွေနဲ့ဒုတမရတွေကိုရွေးကောက်ခံတွေကရထားဖို့ပုံမှ60ခန်းငယ်ပုံမှ418အရေးပေါ်ကာလအာနာလွယ်ချင်းဆန်ရာပုံမှတွေကိုကိုစလေ39ဦးက3ရက်တိုင်တိုင်ဆွေးနွေးခဲ့ပြီးဒီကနေ့ပြည်တော်စုလွတ်တော်မှာမဲခွဲဆုံးဖြတ်ခဲ့ပါတယ်အဲ့ဒီလိုမဲခွဲဆုံးဖြတ်တဲ့အခါနိုင်ငံတော်တမရအကြီးချင်းတမတ်ချက်ဖြစ်တဲ့ပုံမှ59ခါကြီးကိုဒါပြင်စင်နိုင်ခဲ့ပြီး ပွဲစီပုန်ချိန်အဦးတွေပြင်ဆင်ဦးတွေဈာမပါတဲ့ကြံပုံးမတွေအလုံးပြင်ဆင်နိုင်ခြင်းမရှိခဲ့ပါဘူးနိုင်ငံတော်နဲ့နိုင်ငံတော်သမရနိုင်ငံတော်သမရနဲ့နိုင်ငံတော်ရေရှေတီတတ်ရတ္တိခိုင်မြဲရဲ့တို့သည်အစင်ဆက်ဆက်နေသောအចောင်းတရားများပင်ဖြစ်ပါသည်ဤအចောင်းတရားများကိုထောက်ရှုလျင်သမရဖြစ်ရအတွက်စံနှုံးဆိုင်ရအချက်တစ်ချက်ဖြစ်သောပုံးမ96စလုံး ਨੇ ပတ်သက်ပြီးမိမိတို့ယခု ပြန်စင်တင်ပြချက်မှာလုံလောက်မှုရှိသည်ဟုခန့်ယူပါသည်ဒေါ်အောင်ဆန်းစုကြည်ကိုနိုင်ငံတော်သမ္မတမဖြစ်အောင်တားဆီးထားတဲ့ပုံမှ59စားလုံးကိုပြင်ဆင်ပေးဖို့ထောက်ခံသူ390တယောက်တောင်ရှိတဲ့အတွက်ရှုံင့်နေခဲ့ပါတယ်တကယ်လို့မူဂျဲမားပြင်ဆင်ထားတဲ့အတိုင်ဒီနေ့ပြည်ထောင်စုလွှတ်တော်မှာကိုစလဲအများစုကထောက်ခံမယ်ဆိုရင်တောင်ဒေါ်အောင်ဆန်းစုကြည်ကသမ္မတမဖြစ်နိုင်သေးပါဘူးဖွဲ့စည်းပုံကိုပြင်ဆင်တဲ့တကားလို့ပြောတဲ့ပုံမှ436ကကြီးကို မူလအခြေခံဥရီမှာတတ်ထန်းထားတာကလွတ်တော့ကိုယ်စလဲ85ရာဂံတို့ကြောကထောက်ခံပါလို့ဆိုပါရယ်အခုမူကျမ်းမှာ80ရာဂံတို့အောင်မယော့တော့ဆိုပြီးပြင်ဆင်ထားတာပါ အမလေးရ36ကားမှာပါတယ်ပြောင်းစုတို့တော်ကိုစလေတို့ရဲ့တောက်ခံမဲ့85ရာခိုင်နှုန်းဥစားပြောင်းစုတို့ထုတ်တဲ့ကိုစလေမဲရီအတွက်သုံးပုံနှစ်ပုံဒါမှမဟုတ်65ရာခိုင်နှုန်းနဲ့သုံးပြရင်ပြင်ဆင်သင့်မှာကြောင့်ပြုတိယအချက်တွေပြင်ပြလို့ပါတယ်60ရာခိုင်နှုန်းနဲ့လောက်ပဲလျှော့ထားတဲ့အတွက်ကြောင့်မဟုတ်လို့မူရင်း၏ရဲ့ချက်ကိုလည်းတိခိုက်မှုရှိပါဘူးပြင်လျော်မှန်ကန်တဲ့ယူဆပါဗါရနောက်ထပ်ပုံမှားတစ်ခုကနိုင်ငံတော်တမရနဲ့သူတမရတွေကိုအရင်ကရွေးကောက်တင်မြောက်ခံမဟုတ်လဲခန့်အပ်နိုင်တယ်လို့သတ်မှတ်ထားတာပါ ပြင်းစင်တဲ့မူကြမ်းမှာအဲ့ဒီအခြေ개တွေကိုရွေးချယ်ခံတဲ့ကတင်ပြဖို့ဆိုပြီးသတ်မှတ်ထားတာလေထောက်ခံသူနေပြီးကန့်ကွက်သူများတဲ့အတွက်ရှုံနေခဲ့ပါဗျလက်ရှိမြန်မာနိုင်ငံဟာသမ္မတအုပ်ဆောင်တဲ့ပါတီစုံဒီမိုကရေစီစနစ်ကိုပြန်တုံးနေခြင်းဖြစ်တဲ့အတွက်ကြောင့်ပါလီမန်ဒီမိုကရေစီစနစ်ကတော့ရွေးကောက်တင်မြောက်ခြင်းခံရတဲ့လွှတ်တော်ကိုယ်စားလှယ်များတဲ့ကရွေးချယ်တင်မြောက်ရမယ်လို့ပြင်ဆင်ပြဋ္ဌာန်းပြန်ဆောင်ရနေခြင်းဟာတင်းလောခြင်းမရှိကြောင်းတွေ့ရှိရပါတယ်ပါလီမန်ဒီမိုကရေစီစနစ်မှာတော့လွှတ်တော်ကိုယ်စားလှယ်များတဲ့ကရွေးချယ်ခြင်းဟာ မန်မာ့နိုင်ငံရေးပါတီစုံဒီမိုကရေစီစနစ်မှာတော့နိုင်ငံတော်တမနာဟာလွတ်တော်ကိုယ်စလယ်မဟုတ်သူများတဲ့မှာလည်းပဲရေးချိုက်ခွင့်ပြု वा မှာဖြစ်ပါတယ်။ပြတော်စုလွတ်တော်မှာတက်ရောက်ခွင့်ရှိသူကိုယ်စလယ်633ဦးရှိပြီးဒီကနေ့မှာကိုယ်စလယ်90ခုယူထားတဲ့အတွက်983ဦးသာတက်ရောက်ခဲ့ပါတယ်။မဲပေးတဲ့နေရာမှာထောက်ခံတာနဲ့ကန့်ကွက်တာနှစ်မျိုးတက်မှတ်ခဲ့ပါတယ်။ခွင့်ယူတဲ့ကိုယ်စလယ်တွေရဲ့မဲတွေကို ကန်ကွယ်မဲတတ်မှတ်မဲလို့ပြည်တော်စုလွတ်တော်นายกตุราอุษีมังกจีน่าပါတယ်နောက်ထပ်ပြင်စင်ဖို့တင်ထားတဲ့ပုံမှတွေ展နေသေးပါတယ်အဲ့ဒီပုံမှတွေကိုလည်းလာမယ့်ဂျွန်လာ30ရာမစတင်ဆွေးနွေးမယ်လို့ပြည်တော်စုလွတ်တော်นายกตุราอุษีมังกจีน่าခဲ့ပါတယ်ခင်ဗျာ